ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာချင်ပါတယ်။တရားတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်သောနှုတ်ဘက်တော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လျက်အူးဆုံးဆုတောင်းကြပါစို့။တန်ရှင်တန်ရှင်တန်ရှင်မြင့်မြတ်ဆုံးလင်တော်မူသောအဖမြတ်စွာဘုရားကိုယ်တော်ရဲ့ကြီးစုတော်အကြောင်းယနေ့တိုင်အောင်အသက်ရှင်ခွင့်ရတယ်။ယနေ့တိုင်အောင်အခမဲ့လေကိုရှူဆိုင်ခွင့်ရတယ်။ယနေ့တိုင်အောင်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုဝိညာဉ်အစာကိုလည်းအခမဲ့စားသုံးခွင့်ရတယ်။ဟာလေလုယာ။ကြီးစုတင်တဲ့ကိုတော်ရဲ့ကြီးစုတော်ကြီးလာပါတယ်။ကျွန်တော်အပေါ်မှာကျွန်တော်မိသားစုအပေါ်မှာဟာလေလုယာ။အခုချိန်မှာလည်းနှုတ်ကပတ်တော်အသက်ရှင်တဲ့နှုတ်ကပတ်တော်တန့်ရှင်တဲ့နှုတ်ကပတ်တော်ကိုကြားနာခံယူခွင့်ရမှာဖြစ်တဲ့အတွက်ကျေးဇူးတင်တယ်အခုဒီချိန်နာယူကိုတော်လက်တော်ထဲအနန္တေဟောကြားတဲ့သူရောကြားနာတဲ့ကျွန်တော်ကျွန်မတို့ရောနှုတ်ကပတ်တရားဒေသနာတော်မြတ်အားဖြင့်ကျွန်တော်တို့အသက်တာပေါ်မှာတန့်ရှင်သောဝိညာဉ်တော်အလင်းပေးမှုရစီတော်မူပါကောင်းကြီးရစီတော်မူပါထိမိ၍တိဆောက်เสียဖြစ်စီတော်မူပါမိကြောင့်ချိန်နာယူကိုတော်လက်တော်ထဲအနန္တဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကအနန္တကြပါသည်အဖဖရာသခင်အာမင်ကျေးဇူးတော်ချီးမွမ်းပါတယ်ချစ်တော်ညီကိုမောင်မတို့ဒီကနေ့အားလုံးနဲ့ဝေငှချင်တဲ့ခေါင်းစဉ်လေးကသခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတက်တည်အပိုင်း၅ကိုဝေငှချင်ပါတယ်ထမြောက်ခြင်းတက်တည်အပိုင်း၅ပေါ့နော်အခုတော့ဒီအကြောင်းကိုပြောနေတာအပိုင်း၅ကိုရောက်ရှိလို့လာပြီကျေးဇူးတော်အကြောင်းဖြစ်ပါတယ်အာမင်ဆိုတော့သခင်ယေရှုခရစ်တော်ရဲ့ထမြောက်ခြင်းအကြောင်းကိုဘာလို့ခေါ်ရလဲဆိုတော့မယုံကြည်သူတွေတာ၍ယုံကြည်လာနိုင်အောင်ယုံကြည်ပြီးသားသူတွေလည်းယုံကြည်ခြင်းတာ၍ခိုင်ခန့်လာအောင်ခေါ်ကြပေးနေတာဖြစ်ပါတယ်ဆိုတော့ပထမတရက်ကနေဒီကနေ၅ရက်မြောက်ထိဘုရားသခင်ပို့ဆောင်ခဲ့တဲ့ကျေးဇူးတော်ချီးမွမ်းတဲ့ဒီကနေ့မှာတော့သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းတက်တေ၅မှာတော့ဘာအကြောင်းပြောချင်လဲဆိုတော့တက်တေနှစ်ပတ်၅တခုပေါ့နော်အဲ့ဒါကတော့သခင်ယေရှုခရစ်တော်နောက်လိုက်တဲ့တမန်တော်တွေကအစသခင်ယေရှုခရစ်တော်ကိုယုံကြည်တဲ့နောက်လိုက်တွေဒီကနေ့တိုင်အောင်ကိုယ့်ရဲ့အသက်ကိုပေးကြည့်တိုင်အောင်သစ္စာရှိနေရခြင်းပေါ်မှာကြည်ပြီးတော့မှသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်သွားခြင်းဒီတကယ်ဖြစ်တဲ့ဧကံမှုချဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်အင်မတန်လွယ်ပါတယ်စစ်မှန်တဲ့ကိစ္စတစ်ခုအတွက်ကျွန်တော်တို့အသက်ပေးလောက်တဲ့အထိကျွန်တော်တို့ကပျော်ရွှင်တယ်တကယ်လို့လိန်လေမှုတစ်ခုခုကိုကျွန်တော်တို့ကလိန်ခဲ့တယ်ဆိုရင်တော့မှလေဖန်တော့မယ်ချုပ်တော့မယ်တတ်တော့မယ်เนาะအပြစ်ပေးခံရတော့မယ်ဆိုရင်အမှန်တရားကပြောထွက်လာမြဲပဲမဟုတ်ဘူးလားဒါပေမဲ့တမန်တော်ခေတ်ကနေစဒီကနေ့တိုင်အောင်ယေရှုခရစ်တော်နောက်လိုက်တဲ့သူယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအကြောင်းကိုဟောကြားတဲ့သူကိုလေ့လာကြည့်ပါလေ့လာကြည့်ပါတေမာကိုမကြောက်ဘဲနဲ့အသက်ပေးတာကိုရဲရဲဝံ့ဝံ့ပျော်ပျော်ရွှင်ရွှင်အသက်ပေးပြီးတော့သခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအေးဝံ့ကလေးတည်င်းကောင်းကိုဝေငှနာဒီကနေ့တိုင်အောင်ပါပဲဒီကနေ့တိုင်အောင်လူပေါင်းမြောက်များစွာအသက်ပေးတာနော်ជីជីနဲ့နဲ့ကြီးအသက်ပေးပြီးတော့မှပျော်ပျော်ရွှင်ရွှင်အသက်ပေးပြီးတော့မှဒီရဲ့အေးဝင်ကလေးကိုဝင်ကနေကြတာယနေ့တိုင်အောင်ယနေ့တိုင်အောင်ပဲတမန်တော်တွေခက်ကနေနော်ယနေ့တိုင်အောင်ပဲဆိုလိုချင်တာကလိန်လေမှုတစ်ခုအတွက်လူတွေဆက်တိုက်ဆက်တလိုက်ယာစုနှစ်ပေါင်းယာချီတိုင်အောင်ဒလောက်များများလူတွေကအသက်ပေးရလောက်အောင်အဲ့ဒီလူတွေကငသုံးမှမဟုတ်တာလူအတွေမှမဟုတ်တာတစ်ခုပဲရှိတယ်အဲ့ဒါကတော့သခင်ယေရှုခရစ်တော်ဧကံအမှန်ရှင်ပြန်ထမြောက်သွားခဲ့လို့အမှန်တရားတစ်ခုအတွက်ဟိုးတမန်တော်ခေတ်ကနေဒီကနေ့တိုင်အောင်အေးဝင်ကလေးအတွက်အသက်ပေးတဲ့သူတွေကြီးကြီးနက်နက်ကြီးပေးနေတာပေါ့အဲ့ဒါကြောင့်ဒါဟာသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်သွားတယ်ဆိုတဲ့တက်တည်တစ်ခုဖြစ်ပါတယ်ဟာလေလုယာကျမ်းချက်နဲ့ဖတ်မယ်နော်တမန်တော်ဝုဒ္ဓခန်းကြီး9အငယ်25ကနေ40နှစ်အထိဖတ်မယ်နည်းနည်းရှင်းမယ်နော်တမန်တော်ဝတ္ထုခန်းကြီး9အငယ်25ကနေ40နှစ်အထိဖတ်မယ်တေချာကြည့်ထားပါကျွန်တော်ဖတ်ပြမယ်ထိုအခါလူတယောက်ဒီလာ၍ထောင်ထဲမှာလောင်ထားတော့သူတို့ဒီဗိမ္မာန်တော်၌ရဲ့လက်လူများတို့အားဆုံးမဩဝါဒပေးကြပါသည်ဟုလျှောက်လေထိုအခါဗိမ္မာန်တော်မူဒီလူလင်တို့နဲ့အတူတွားပြန်လေမိမိလူတို့ကိုလူများတို့ဒီကြောက်ခဲနေပြစ်မိကိုစိုးရင်တော့ကြောင့်တမန်တော်တို့ကိုအနိုင်အထက်မပြုဘဲခေါ်ဆောင်လေထိုတို့ခေါ်ဆောင်ပြီးလင်လွတ်အရာရှိတို့ရှိမှထား၍ယစ်ပရောဟိတ်မင်းကထိုနာမကိုအမိပြု၍မဆုံးမမတွန်တင်မိအကြောင်းငါတို့ဒီတင်တို့အားကြက်သေးစွာစီရင်ထားသည်မဟုတ်လောယခုကြည့်ကြယေရှုရှင်မြို့ကိုတင်တို့အယူဝါဒနှင့်ပြည့်စည်သည်ဖြစ်၍ငါတို့အပေါ်တို့ထိုသူတို့၏အသွေးကိုရောက်စေခြင်းကတင်တို့ကြံစီပါတကားဟုမေးမြန်းပြောဆိုကြ၏ပေတရုနှင့်အခြားသောတမန်တော်တို့ကလည်းလူဤစကားထက်ဖျားသခင်ဤစကားကိုနားထောင်သင့်ပါ၏
တင်တို့ဒီတစ်တိုင်၌ဆွဲ၍ကွက်မြတ်သောယေရှုကိုငါတို့ဘိုးဘီးများ၏ဖျားသည်ထမြောက်စေတော်မူပြီ။ဧသေလလူတို့အားနောင်တတရားနှင့်အပြစ်လွတ်ခြင်းခွင့်ကိုပေးစေခြင်းကထိုသူကိုအစိုးရသောအရှင်အရာ၌၎င်းကဲတင်သောသခင်အရာ၌၎င်းဖျားသခင်ခန့်ထား၍မိမိလက်ရာလက်တော်နှင့်ချီးမြှင့်တော်မူပြီ။ထိုအကြောင်းအရာတို့သည်အမှန်ဖြစ်ကြောင်းကိုငါတို့သည်သက်သေခံကြ၏။ဖျားသခင်စကားတော်ကိုနားထောင်တော့သူတို့အားပေးသနာတော်မူသောတန်ရှင်တော်ဝိညာဉ်တော်ဒီလေတတ်တေခံဖြစ်တော်မူသည်ဟုပြောဆိုကြ၏ထိုစကားကိုကြားလင်ထိုသူတို့နှလုံးဒီကွဲပြက်မတတ်ဖြစ်၍တမန်တော်တို့ကိုကွက်မြက်ခြင်းကအချင်းချင်းတိုင်ပင်ပြောဆိုကြ၏ထိုအခါလူအပေါင်းတို့ယူတည်တော်သူဂါမေလီလအမိရှိတော်နိတယီးဆရာဖာရိရှဲတယောက်ဒီလွတ်တော်ပေါ်၌ထား၍တမန်တော်တို့ကိုပြင်တို့ခဏထွက်စီပြီးလင်အေးတေလလူတို့ဤသူတို့အားအဘဲတို့ပြုမိအရာကိုတတိနှင့်ဆင်ခြင်ကြလောအကြောင်းမူကားအထက်ကတုတအမိရှိတော်သူတယောက်သည်ခသဖြင့်ငါသည်လူတမညမဟုတ်ဟုဆိုသည်ဖြစ်၍သူ၌လူ၄၀၀များလောက်စည်းကပ်ကြ၏ထိုသူသည်ပျက်စီးခြင်းတို့ရောက်၍သူ့ကိုယုံကြည်သည်များတို့သူတို့သည်ကွဲပြားပျောက်ပြက်ကြ၏ထိုသူနောက်ငွေတော်ခွဲစဉ်ကာလယူဒအမိရှိတော်ဂါလိလဲလူတယောက်သည်လည်းထား၍မိမိနောက်တော်တို့လူများကိုသွေးဆောင်လေထိုသူဒီလဲပျက်စီးခြင်းတို့ရောက်၍သူ့ကိုယုံကြည်သည်များတို့သူတို့ဒီလဲပျောက်လွင့်ကြ၏ယခုလဲဤသူတို့ကိုရှောင်ရှား၍အလိုအလျောက်ရှိကြပါစေဟုငါဆို၏ဤအကျံဤအမှုသည်လူ၏အကျံလူ၏အမှုဖြစ်လင်ပျက်စီးခြင်းတို့ရောက်လိမ့်မည်ဖျားသခင်၏အကျံအမှုဖြစ်လင်တင်တို့ဒီမဖျက်စီးနိုင်ကြတင်တို့ဒီဖျားသခင်၏အာဏာကိုဆန်တော်သူမဖြစ်မီအကြောင်းတတိပြုကြလောဟုပြောဆို၏ထိုစကားကိုနားထောင်ကြတဲ့ဖြစ်တမန်တော်တို့ကိုခေါ်၍ရိုက်နှက်ပြီးမှယေရှု၏နာမကိုအမည်ပြုလေမဟောမပြောမီအကြောင်းမြစ်သား၍လွတ်ကြ၏တမန်တော်တို့သည်လေတခင်ယေရှု၏နာမတော်ကြောင့်မိမိတို့သည်အဆက်ကွဲခြင်းကိုခံခိုက်ကြသည်ဟုမှတ်တော်မူသောကြောင့်ဝမ်းမြောက်သောစိတ်ရှိ၍လွတ်တော်မှထွက်သွားကြ၏ဘိမန်တော်၌၎င်းအိမ်၌၎င်းနေ့တိုင်းအစဉ်ဆုံးမတုံတင်လျက်ယေရှုသည်ခရစ်တော်ဖြစ်၏ဟု၍ဧဝံဂေလိတရားကိုမပြတ်ဟောပြောလျက်နေကြ၏ကျေးဇူးတော်ချီးမွမ်းပါれဒီကနေ့နှုတ်ပတ်တော်ဒီမှာပဲဖတ်ရှုရဲ့နာမှာဖြစ်ပါれအရှိကြီးဖတ်သွားတယ်နော်အရှိကြီးဖတ်သွားတဲ့ဟာကိုကျွန်တော်လိုရင်းတူရှင်းရှင်းပြမှာဖြစ်ပါれကိုယ်တိုင်လည်းကျင်းစာရှာဖတ်ကြည့်ပါအဲ့ဒါမှပုံနာလဲလာမယ်နော်တနည်းအားဖြင့်သခင်ယေရှုခရစ်တော်အသေးခံပြီးမှရှင်ပြန်ထောက်မြောက်ပြီးတဲ့နောက်ပိုင်းမှာကောင်းကင်မှာအရှင်လက်လက်တက်သွားတယ်။ကောင်းကင်ကိုအရှင်လက်လက်တက်သွားပြီးတဲ့နောက်ပိုင်းအဲ့ဒီအကြောင်းအရာတွေကိုဟောကြားဖို့ရန်အတွက်တမန်တော်တွေကိုခရစ်တော်ယေရှုဖခင်ကိုယ်တိုင်ကတာဝန်ပေးခဲ့တယ်။အဲ့ဒါကိုမဟာစေစားချက်လို့ပြောတယ်ကျမ်းစာမှာ။ဆိုတော့တမန်တော်တွေကစိုက်မှတရားဟောတော့တယ်။ဘာတရားလဲဆိုတော့သခင်ယေရှုခရစ်တော်ဒီမေရှိယဖြစ်တယ်။သခင်ယေရှုခရစ်တော်ဒီယေရှုဒီခရစ်တော်ဖြစ်တယ်။သခင်ယေရှုခရစ်တော်ဒီရှင်ပြန်ထမြောက်သွားပြီဆိုတဲ့အကြောင်းကိုဟောတယ်။ဟောတဲ့အခါမှာယစ်ပရောဟိတ်မင်းတွေ၊ဖာရိရှဲတွေ၊ဇတုခဲတွေတစ်ချိန်ကပါရာကြီးကောင်းဆောင်တွေကခရစ်တော်ကိုဖန်ဆီးမှတက်ခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်အဲ့ဒီခရစ်တော်အကြောင်းကိုဟောကြားတဲ့တမန်တော်တွေထွက်လာတဲ့အခါမှာလည်းနီးတူပဲအဲ့ဒီလူတွေကတမန်တော်တွေကိုမုန်းကြတယ်၊တမန်တွေကိုတက်ချင်ကြတယ်။ခဏခဏဖန်ဆီးလိုက်၊ထောင်ထဲထည့်လိုက်တက်ဖို့ရန်အတွက်တက်တီတွေရှာလိုက်တက်တီခိုင်လုံးမယ်ဆိုရင်သူတို့ကတက်တော့မှအဲ့ဒီတမန်တော်တွေကိုဘာကြောင့်လဲဆိုတော့တမန်တော်တွေဟောကြားပြီးတော့မှယေရှုရှင်လင်ကပြည်သူလူထုတွေအားလုံးကယေရှုကိုလက်ခံသွားရင်ယေရှုကိုတက်ခဲတဲ့သူကဘယ်သူလဲဆိုမှအဲ့ယေရှုရဲ့ယေရှုကိုတက်ခဲတဲ့ယစ်ပရောဟိတ်တွေခေါင်းဆောင်တွေကပြည်သူတွေအမုန်းကိုခံရမှာစိုးရင်လို့အဲ့ဒီခေါင်းဆောင်တွေကသူတို့လှုပ်ခဲတဲ့အမားတွေပေါ်လွင်ကုန်မှာစိုးလို့ယေရှုခရစ်တော်အကြောင်းကိုဟောကြားတဲ့အဲ့ဒီတမန်တော်တွေကိုလည်းပြန်ဖမ်းတယ်ပြန်ထောင်ချတယ်တက်တီအထောက်ထားတွေရှာပြီးတော့မှတက်ချင်ကြတယ်ဖမ်းလိုက်ပြန်လွတ်သွားလိုက်တက်တီမခိုင်လုံးတော့ပြန်လွတ်လိုက်အဲ့လိုဖြစ်နေဆိုတော့ဒီအခုနကျွန်တော်တို့ဖတ်သွားတဲ့ထဲမှာလေအဲ့ဒီကိစ္စပါတယ်ဖမ်းတော့ဖမ်းမှလွတ်တာတော့မကြသေးဘူးတဲ့တမန်တော်တွေကဗိမာန်တော်မှာဗာလေတရားဟောနေပြန်ပြီတဲ့အဲ့ဒီတရားဟောနေတာကိုလူတချို့ကဒီယစ်ပရောဟိတ်မင်းကိုလာတိုင်တယ်လာတိုင်တဲ့ခါမှာယစ်ပရောဟိတ်မင်းကတအားစိတ်တိုးတယ်ငါအခုပဲလွတ်လိုက်သေးတယ်မဟုတ်လားသူတို့မဟောဖို့ပြောထားတယ်မဟုတ်လားဝန်ခံကတိနဲ့လွတ်ထားတယ်မဟုတ်လားဆိုမှပြန်တော့ဖမ်းခိုင်းတယ်ဒါပေမဲ့ဖမ်းတဲ့အခါမှာပြည်သူလူထုကိုကြောက်လို့ဝုံတိုင်းမကျေရဘူးတိုးတိုးတိတ်တိတ်နဲ့ခေါ်သွားတယ်ခေါ်သွားပြီးတော့မှတရားစီရင်ရေးပေါ့နော်သူတို့ရဲ့လွတ်အရာရှိနေမှာလွတ်တော်မှာပေါ့နော်တနည်းအားဖြင့်ဘယ်လိုပြောမလဲဆိုတော့တရားယုံမှာပေါ့တရားယုံမှာစီရင်တယ်တဲ့တမန်တော်တွေကိုပေသူ့အပါဝင်တမန်တော်တွေကိုတရားယုံမှာစီရင်တယ်ဒါဆိုရင်မေးပြီတရားယုံမှာရောက်သွားတော့မေးပြီဘယ်လိုမေးလဲဆိုတော့ဒီလွတ်အရာရှိနေရစ်ပရောဟိတ်မင်းတွေကဘယ်လိုမေးလဲဆိုတော့နင်တို့ကိုငါမာထားတယ်မဟုတ်ဘူးလားတဲ့ယေရှုနာမအားဖြင့်
တရားမဟောနဲ့တော့ယေရှုအကြောင်းမဟောနဲ့တော့လို့ငါတို့ပြောထားတယ်မဟုတ်လားတဲ့ညီတို့ဘာလို့နားမထောင်ပဲနဲ့တရားပြန်ဟောနေရတာလဲအဲ့လိုပြန်ပြောတယ်ပြန်စီရင်တယ်အဲ့လိုပြောတဲ့အခါမှာပေတရုနဲ့အခြားသောတမန်တော်တွေကဘလို့ပြန်ပြောလဲဆိုတော့ရှင်းရှင်းပြက်ပြက်သားသားပဲပြောတယ်လူဤစကားထက်ဖယားသခင်ဤစကားကိုနားထောင်သင့်ပါ၏တဲ့နော်အဲ့မှာဗာလေအဖမ်းခံရတဲ့အခါမှာကြောက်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 နာဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့လိုမပြောဘူးနော်တမန်တော်တွေကမကြောက်ဘူးဘာကြောက်မကြောက်လဲသခင်ယေရှုခရစ်တော်သည်ရှင်ပြန်ထမြောက်သွားတော့ဖခင်သခင်ဆိုတော့သူတို့အကျွင်းမဲ့ယုံခဲ့တယ်လို့မျက်မြင်မျက်စိနဲ့တတ်အပ်တွေ့ခဲ့လို့ဖြစ်တယ်သခင်ယေရှုကောင်းကင်မှာအရှင်လက်လက်တတ်သွားတာလဲသူတို့ကောင်းကောင်းမြင်တွေ့ခဲ့လို့ပါဖြစ်လေဒါကိုပါဖြစ်လေအသက်ပေးသည့်တိုင်အောင်သူတို့ကကြေကြေနက်နက်ဟောပြောတာฮาเลลูยาဒါကြောင့်ပေတရုကတခြားတမန်တော်တွေနဲ့အတူတူပဲစကားတခုပဲပြောတယ်နင်တို့စကားကိုနားထောင်တာထက်ဖျားစကားကိုနားထောင်တာပိုတင့်တော်တာဗောတဲ့နောက်တခုကသူတို့စိတ်တူစိတ်တူစီတဲ့နောက်ထပ်စကားတခုကဘာဖြစ်လဲဆိုတော့နင်တို့တက်လိုက်တဲ့ယေရှုကတဲ့သူဟာဖျားသခင်ဖြစ်တယ်တဲ့နင်တို့တက်လိုက်တဲ့ယေရှုကတဲ့သခင်ယေရှုခရစ်တော်ကမေရှိယဖြစ်တယ်ငါတို့မျှော်လင့်နေတဲ့ကယ်တင်ရှင်ဖြစ်တယ်တဲ့အဲ့ဒီယေရှုကခရစ်တော်ဖြစ်တယ်အဲ့လိုမျိုးပြောလိုက်တဲ့အခါမှာဒီပါလေလွတ်အရာရှိကယေပရောဟိတ်တွေလွတ်အရာရှိကလူကြီးတွေပါရာရေးခေါင်းဆောင်တွေကအာနှလုံးကွဲပြတ်မတက်ဖြစ်ပြီးမှစိတ်တူတာတဲ့စိတ်တူတာတော့မှနည်းနည်းပါးပါးစိတ်တူတာမဟုတ်နော်ကျမ်းစာထဲမှာဘယ်လိုပြောလဲဆိုထိုသူတို့နှလုံးတွေကွဲပြတ်မတက်ဖြစ်၍နော်အင်မတအမြတ်ထွက်တယ်အိုးငါတို့တက်လိုက်တဲ့သူကိုနေတော့ဖျားလို့ခံယူတယ်နေတော့ဖျားလို့အဲ့လိုလိုက်ဟောတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကြားတော့နေတော့အဲ့လိုဟောမှတခြားသူတွေကိုတီသွားလို့ရှင်တခြားသူတွေကငါတို့မုံမာပေါ့ငါတို့ခဲလုံးနဲ့ထုတော့မာပေါ့အဲ့လိုမျိုးကြောက်ကြတယ်နေတော့ကငါတို့အပြစ်ပေးနေတာပဲပြီးသူလူထုကိုနေတော့မြူဆွဲပြီးတော့မှငါတို့တက်လိုက်တဲ့ယေရှုကကယ်တင်ရှင်ပဲဆိုမှမယုံယုံအောင်လှုပ်ပြီးပြီးသူလူထုတွေတကယ်ယုံသွားရင်ငါတို့ကကယ်တင်ရှင်ကိုတက်ရများတက်ရလားဆိုပြီးတော့မှငါတို့အပြစ်လာရှာခိုင်းနေတာပဲနေတော့ကဆိုမှအစိတ်တိုးတဲ့တမန်တော်တွေကိုအဲ့တော့ဘလို စီရင်ကြလဲဆိုတော့ကျမ်းစာထဲမှာတမန်တော်တို့ကိုကိုမျက်ချင်းကအချင်းချင်းတိုင်ပင်ပြောဆိုကြ යි ။ Okay တအားစိတ်တို့လုံးလို့အဲ့ဒီတမန်တော်တွေကိုတက်ရအောင်ဆိုမှအဲ့လွတ်တော်အရာရှိရင်ဘာသာရေးကောင်းဆောင်တွေနော်။အာတိုင်ပင်ကြတယ်တဲ့တိုင်ပင်ကြတယ်တတ်တော့မှဒါပေမဲ့အဲ့ဒီထဲမှာနည်းနည်းလေးကောင်းအုံနောက်ရှိတဲ့သူတယောက်ရှိတယ်။စဉ်းစားတွေးခေါ်တတ်တဲ့သူတယောက်ရှိတယ်။အဲ့ဒါကတော့ဂါမလီလဆိုတော့နိတယီဆရာ Okay နိတယီဆရာဆိုတာကစာတင်တဲ့ဆရာစာပြတဲ့ဆရာကိုဆိုလိုတာနော်အာလမ်းပြတဲ့ဆရာအာဘာလဲဖာရိရှဲပေါ့နော်ဖာရိရှဲဖာရိရှဲဆိုတာကျမ်းသက်ပုဒ်ကိုစာချဆရာအဲ့လိုမျိုးခေါ်တယ်အဲ့ဒီလူတယောက်ထလာပြီးတော့မှအားလုံးကိုပြောပြတယ်တဲ့တမန်တော်တွေကိုခဏအပြင်ခေါ်ထုတ်သွားလိုက်ဆိုမှတမန်တော်တွေကိုခေါ်ထုတ်သွားခိုင်းမှအဲ့ဒီမှာရှိတဲ့သူတို့လူတွေကိုသူပြန်တစ်ခါအာပြောပြတယ်ဖျားကိစ္စဆိုလို့ရှိရင်ညတို့ဖျားကိုစန့်ကျင်နေမယ်နော်တကယ်လို့ဒီကိစ္စကလူလှုပ်လှုပ်ထွက်လာတယ်ဆိုတော့သူ့အတူပျောက်သွားလိမ့်မယ်ရှိမှလည်းဒီလိုမျိုးတာရကတွေအများကြီးရှိခဲ့ဘူးတာပဲဒါပေမဲ့ဖျားသခင်လှုပ်တဲ့ဟာမဟုတ်လို့သူ့ဟာသူပျောက်ကွယ်သွားပြီမဟုတ်ဘူးလားအခုဒီကိစ္စလဲညတို့ဝင်မရှုံးနဲ့နော်ညတို့ဝင်ရှုံးရင်တကယ်ဖျားကိစ္စဟုတ်ခဲ့တယ်ဆိုရင်ညတို့ဖျားကိုစန့်ကျင်နေပြီအဲ့လိုမျိုးတတိပေးတယ်တတိပေးတာကိုအားလုံးကလက်ခံပြီးတော့မှတမန်တော်တွေကိုမတက်တော့ဘဲနဲ့ဘာဖြစ်လဲတမန်တော်တွေကိုမတက်တော့ဘဲနဲ့ရိုက်နဲ့ပြီးတော့မှသူတို့ကိုဝန်ခံကတိနဲ့လွတ်လိုက်တယ်ဘယ်လိုမျိုးလဲဆိုတော့နောက်တစ်ခါကျရင်ယေရှုနာမကိုအမိပြုမှတရားမဟောနဲ့တော့ယေရှုကြောင့်မဟောနဲ့တော့ဆိုမှဝန်ခံကတိနဲ့လွတ်လိုက်တယ်လွတ်လိုက်တယ်ရိုက်နဲ့လိုက်တယ်နော်ရိုက်နဲ့လိုက်တာရိုက်နဲ့မှလွတ်လိုက်တာဒါပေမဲ့ရိုက်နဲ့ပြီးမှထွက်သွားတဲ့အခါမှာတမန်တော်တွေညှဉ်းညူကြလားတမန်တော်တွေစိတ်ညစ်ကြလားတမန်တော်တွေဟာဖယားငါ့ကိုဘာလို့မကြရလဲငါတို့ရိုက်ခံလိုက်ရတယ်နဲ့မဟုတ်တည်သွားပြီဆိုမှစိတ်ညစ်နေလားညင်းညူနေလားပြစ်တင်နေလားလုံးဝလုံးဝအဲ့လိုမျိုးမရှိဘူးပြောင်းပြန်တော့ပြောင်းပြန်ကျွန်တော်ကျန်းစာဖတ်ပြမယ်ကျန်းစာဖတ်ပြမယ်အာအငယ်40မှာထိုစကားကိုနားထောင်ကြတဲ့ဖြစ်တမန်တော်တို့ကိုခေါ်၍ရိုက်နဲ့ပြီးမှယေရှု၏အမည်နာမကိုအမည်ပြုလဲမဟောမပြောမည်အကြောင်းမေတ္တာ၍လွတ်ကြ၏ဒါတော့အာဗါလေလွတ်အရာရှိတွေယေပရောဟိတ်တွေနော်တမန်တော်တွေကိုရိုက်မှလွတ်လိုက်တဲ့အကြောင်းပြောထားတာအငယ်41မှာတမန်တော်တို့ဒီလေတခင်ယေရှု၏နာမတော်ကြောင့်မိမိတို့သည်အဆက်ကွဲခြင်းကိုခံခိုက်ကြသည်ဟုမှတ်တော်မူသောကြောင့်ဝမ်းမြောက်သောစိတ်ရှိ၍လွတ်တော်မှဖြတ်သွားကြ၏โอเคဒီနေရာမှာအထူးတတိထားနော်တခင်ယေရှုခရစ်တော်ရဲ့နာမကြောင့်ပါဖြစ်လေရိုက်နဲ့ခံရတာတန်တယ်တခင်ယေရှုခရစ်တော်ရဲ့နာမကြောင့်အဆက်ကွဲခံရခြင်းကတန်တယ်တခင်ယေရှုခရစ်တော်ရဲ့နာမကြောင့်အစဲခံရတာတန်တယ်။တခင်ယေရှုခရစ်တော်ကြောင့်ပါဖြစ်လေ။အတေခံရရင်တော့မှတန်တယ်ဆိုတော့စိတ်ထားကဘုသူစီမှာရှိရလေ
တမန်တော်တွေအားလုံးစီမှာရှိတယ်။ဒါကြောင့်တို့စိတ်ဆင်းရဲလားညဉ့်ညူလားပြစ်တင်လား No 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 အဲ့ဒါတွေမရှိဘူးအဲ့ဒါတွေမရှိတာမကပါပါကျမ်းစာထဲမှာဘယ်လိုမှတ်ထားလဲဆိုတော့ဝမ်းမြောက်တော်စိတ်ရှိတယ်ဟာလေလုယာ Okay တို့ပျော်ရွှင်နေတာမဟုတ်ဘူးเนาะအယိုက်ခံရတာเนาะအာတို့ပျော်ရွှင်နေတာမဟုတ်ဘူးအတက်ခံရတော့မှာเนาะအာအစဲခံရတယ်အတက်ခံရတယ်အရှက်ခွဲခံရတယ်เนาะဒါတော့မှတို့ဝမ်းမြောက်နေတယ်ဘာကြောင့်လဲတို့စိတ်ထဲမှာဘာယုံကြည်ခြင်းတစ်ခုရှိလဲဆိုတော့ယေရှုခရစ်တော်ကြောင့်ခံရတာဒါဒီအမတန်မင်္ဂလာရှိတယ်လို့ခံစားရလို့ပေါ့တောင်ပေါ်ဒေသနာမင်္ဂလာ၈ပါးထဲမှာနောက်ဆုံးသခင်ယေရှုပြောခဲ့တဲ့စကားတို့မမီလို့ပေါ့နောက်ဆုံးသခင်ယေရှုပြောခဲ့တဲ့စကားငါကြောင့်တင်တို့ကိုဘာဖြစ်လဲလူတကာမမှန်တဲ့တက်တည်ခံပြီးမှဆွတ်ဆွဲမယ်ရိုက်နေမယ်နောက်ဆုံးတက်ဖြစ်မယ်ဆိုရင်တော့မှနေတို့ဒီမင်္ဂလာရှိတယ်လို့ပြောခဲ့တာကိုယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့စကားကိုတမန်တော်တွေကောင်းကောင်းမမီတာအဲ့ဒါကြောင့်ယုံကြည်တယ်ယုံကြည်လို့အသက်ကိုပျော်ပျော်ရွှင်ရွှင်ပေးပြီးတော့မှပါဖြစ်လေသခင်ယေရှုခရစ်တော်ကြောင့်ခံရတာခံထိုက်တယ်ဆိုပြီးတော့အဲ့လိုခံယူတာဒီကနေ့ကျွန်တော်တို့အဲ့လိုခံယူလားအဲ့လိုခံယူလားယေရှုခရစ်တော်ကြောင့်နည်းနည်းပါးပါးအခက်အခဲတွေ့ပြီဆိုယေရှုကဘာဖြစ်လဲဘာဖြစ်လဲယေရှုငောင်းမကူညီဘူးလားတခါတလေကျွန်တော်ကိုယ်တိုင်အရင်တော့ကဧဝံဂေလိခေါ်ရင်းနဲ့ဟိုပါလေအိမ်ကိုဝိုင်းခံရဘူးတယ်အသက်အန္တရာယ်ထိချိန်ချောက်ခံရဘူးတယ်ရွာမှာတချို့ဘုရားဘာသာရွာတွေမှာတရားတော်ဟောတဲ့အခါမှာဟိုဒုတ်တွေနဲ့ဝိုင်းခံရဘူးတယ်ဂဲလုံးတွေနဲ့တက်မဲ့ဖြစ်မဲ့လာလို့ဘူးတယ်နော်တရားမဟောဘူးရင်တော့ဝန်ခံဂတိပါညာလာထိုးခက်ခိုင်းဘူးတယ်အဲ့တုန်းကကျွန်တော်တအားကြောက်တယ်ကြောက်ပြီးတော့မှအဲ့တုန်းကကျွန်တော်တအားစိတ်ထဲမှာဘုရားသခင်ကိုမေးခွန်းထုတ်မိတယ်ဘုရားဘာကြောက်လဲဘာလို့ငေါ့မကူညီလာလဲဘာလို့ဒီလိုအခက်ခဲကြုံခိုင်းတာလဲတအားကြောက်တာပဲအဲ့လိုမျိုးပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတမန်ကျင်းစာတန်ရှင်တော်ဝိညာဉ်တော်ကဒီကျင်းချက်ကိုဖွင့်ပြတယ်။တမန်တော်တို့ကြီးလေသခင်ယေရှု၏နာမတော်ကြောင့်မိမိတို့ဒီအဆက်ကွဲခြင်းကိုခံထိုက်ကြပြီးဟိုမဲ့ယူတော်ကြောင့်ဝမ်းမြောက်သောစိတ်ရှိ၍လွတ်တော်မှထွက်သွားကြတယ်။ဒီနေရာမှာဒီကျင်းချက်ကတန်ရှင်တော်ဝိညာဉ်တော်ကျွန်တော်ဖော်ပြတဲ့အခါမှာကျွန်တော်လင်းသွားတယ်ရှင်းသွားတယ်ကျွန်တော်ပျော်သွားတယ်။အိုးသခင်ယေရှုခရစ်တော်ကြောင့်ခံရတာကမင်္ဂလာပါလား။ငါတို့လူအနေနဲ့ကြည့်မယ်ဆိုအဆက်ခွဲရတယ်အကျိုးနည်းရတယ်နော်အဆက်တကွဲအကျိုးနည်းဖြစ်ရတယ်ဒါပေမဲ့ဝိညာဉ်ရေးရအမြင်နဲ့ကြည့်မယ်ဆိုရင်ဒါကမှစစ်မှန်တဲ့ကောင်းကြီးဒါကမှစစ်မှန်တဲ့မင်္ဂလာဟာလေလုယာအဲ့ဒီချိန်ကနေစပြီးတော့မှသခင်ယေရှုခရစ်တော်ကြောင့်ခံရတာကိုကျွန်တော်တအားပြုံးပျော်လာတယ်ဟာလေလုယာဒါကြောင့်ခုနားထောင်နေတဲ့သူကျွန်တော်ပြောမယ်ယေရှုခရစ်တော်ကြောင့်တင်ခံနေရတဲ့ဒုက္ခဆင်းရဲခြင်းအဆက်ကွဲခြင်းဆဲခံရခြင်းနောက်ဆုံးအသက်အန္တရာယ်ပါချိန်ချောက်ခံရခြင်းနောက်ဆုံးတည်တောင်းတည်တော်မယ်ဆိုပါစို့မင်္ဂလာရှိပါတယ်ဟာလေလုယာမင်္ဂလာရှိပါတယ်ဘာကြောက်လဲဆိုတော့ကျမ်းစာမှာပြောတယ်လေမိမိအသက်ကိုနှမျောတော့သူဟာအသက်ကိုဆုံးရှုံးရမယ်အသက်ကိုဘုရားသခင်အတွက်ပေးယူတော့ဆုံးရှုံးတော့သူဟာအသက်တစ်ကိုရမယ်ဟာလေလုယာဟာလေလုယာအဲ့ဒါအဲ့ဒီသဘောပဲနော်အဲ့ဒီသဘောပဲဆိုလိုချင်တာကခရစ်တော်အသက်ပေးလိုက်တဲ့သူဟာထာဝရအသက်ရပြီးတော့မှကောင်းကြီးတပွေတပိုင်းနဲ့ကောင်းကင်တင့်မြေကြီးတစ်ကိုထာဝရဝင်စားခံရမယ်ဟာလေလုယာဒါကြောင့်တမန်တော်တွေကလေဝမ်းမြောက်စွာနဲ့လွတ်တော်နဲ့ထွက်သွားပြီးမှနောက်ပိုင်းမှာကြောက်ကြောက်နဲ့မဝင်ကားတော့ဘူးလားNo no no ကျန်တာမဘလို့ရေးထားလဲဆိုဗိမာန်တော်၌၎င်းအိမ်၌၎င်းနေတိုင်းအစင်ဆုံးမတွင်တင်လေယေရှုဒီခရစ်တော်ဖြစ်၏ဟု၍ဧဝံဂေလိတရားကိုမပြတ်ဟောပြောလဲနေတတိထာနော်ဧဝံဂေလိတရားကိုမပြတ်ဟောပြောလဲနေကြ၏ကြောက်လားတခင်ဘာလဲဟိုအရိုက်ခံရလို့ကြောက်တော့လားမကြောက်ဘူးအသက်ခံရတော့မယ်ဆိုမှခံရလို့ကြောက်လားမကြောက်ဘူးနော်ပျော်ပျော်ရွှင်ရွှင်ကြည်ကြည်နဲ့နဲ့အသက်ပေးပြီးသားဟာလေလုယာဟာလေလုယာဒီနေရာမှာကြည်ချင်းအားဖြင့်ကျွန်တော်တို့ပါသင်ခန်းစာရရလဲဆိုတော့သခင်ယေရှုခရစ်တော်အကယ်လို့မရှင်ပြန်မထောက်မြောက်ခဲ့ဘူးဆိုရင်တမန်တော်တွေအဲ့လောက်အသက်ပေးတဲ့အထိဟောပြောအောင်ပါလားဟောပြောမှာမဟုတ်ဘူးလိန်ညာလိန်ဆက်တစ်ခုဟုတ်ခဲ့တယ်ဆိုရင်တမန်တော်တွေကအစဒီကနေ့တိုင်အောင်အမှုတော်ဆောင်နေနော်ခရစ်တော်နောက်လိုက်တဲ့အမှုတော်ဆောင်နေအသက်ပေးရတော့မှာမဟုတ်ဘူးလိန်ဆက်တစ်ခုအတွက်ဘာလို့အသက်ပေးမှာလဲဟုတ်တယ်နော်ဒါပေမဲ့သခင်ယေရှုခရစ်တော်ဧကံအမှန်ရှင်ပြန်ထမြောက်သွားတာကိုတကယ်ဆိုတာကျွန်တော်သိလာတဲ့ခါမှာကိုယ့်ရဲ့အသက်ကိုတော့မနှမျောပဲကြေးကြေးနက်နက်ပြုံးပြုံးကြီးပေးသွားတဲ့တမန်တော်တွေကအစနော်ခရိယန်တမန်ကိုလေ့လာကြည့်တမန်တော်တွေနောက်မှာပေါက်လာတဲ့ဖြစ်ပေါ်လာတဲ့အမှုတော်ဆောင်တွေခရစ်တော်နောက်လိုက်တွေခရိယန်တွေနော်ခရစ်တော်ကိုမယုံကြည်နဲ့ယုံကြည်နေလို့ဖမ်းမှကြားစာချကျွေးလိုက်မယ်ဆိုရင်လည်းကြောက်လားကြောက်လားမကြောက်ဘူးမကြောက်ဘူးအဲ့ဒီခေတ်ကာလမှာပဲရှိလာဆိုမဟုတ်ဘူးယနေ့ခေတ်ကာလမှာလည်းကြည့်ယေရှုခရစ်တော်ကြောင့်အဆက်ခွဲခြင်းကို
အောင်မြင်ခြင်းလို့သဘောထားတဲ့အမှုတော်ဆောင်တွေယေရှုခရစ်တော်ကြောင့်ခံရတာကိုပြုံးပြုံးကြီးကြည်ကြည်နက်နက်ဒီခံတွားခဲ့တဲ့အမှုတော်ဆောင်တွေယေရှုခရစ်တော်ကြောင့်အသက်ခံရရင်လည်းကြည်ကြည်နက်နက်ကြီးအသက်ကိုပေးထားတဲ့ယုံကြည်သူတွေအမှုတော်ဆောင်တွေအများကြီးအများကြီးရှိတယ်။ကုံကုံပြောမယ်ကိုဗစ်ကာလမှာဖခင်ကြောင့်တွေပိတ်သွားခဲ့တယ်ဆိုရင်တော့မှမိသားစုတိုင်းမိသားစုတိုင်းမှာအသင်းတော်ဖြစ်သွားတယ်ဟာလေလုယာဆိုလိုချင်တာကကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘာဆိုဘာတခုမှလာတားဆီးလို့မရဘူးဘာကြောင့်လဲအဲ့ဒါယေရှုခရစ်တော်ရှင်ပြန်ထောက်မြောက်တော်ပြီဆိုတဲ့အကြီးမားဆုံးသောတည်တည်ပဲအကြီးမားဆုံးသောတည်တည်ပဲဟာလေလုယာဒါကြောင့်ချစ်တော်ညီကိုမောင်မတော်ဒီကနေ့တရားသေသနာအားဖြင့်ညီကုံချုံမနဲ့ပြောပေးမယ်ဘာသင်ခန်းစာရလဲတခုပဲပထမတစ်ခုအင်မတန်အရေးကြီးတော်ကသခင်ယေရှုခရစ်တော်တကယ်ရှင်ပြန်ထောက်မြောက်တော်ပြီဆိုတာကျွန်တော်တို့မှုချယုံကြည်လို့ရတယ်။ဘာကြောင့်လဲဆိုတော့တမန်တော်တွေကအဆက်အသက်ပေးထားတာဒီကနေ့တန်အောင်ပျော်ပျော်ကြီးအသက်ပေးနေတဲ့သူတွေရှိတယ်။အဲ့ဒီအသက်ပေးထားတဲ့သူကငသုံးကအာမမဟုတ်တာနော်။တကယ်ပညာရှိတဲ့သူတွေအသက်ပေးထားတဲ့သူတွေရှိရနော်။တမန်တော်၁၂ပါးမှာဆိုရင်အာဒီဗျာဒိတ်ကျမ်းရေးတဲ့အာယောဟန်ကလွဲလို့တခြားတမန်တော်၁၁ယောက်အားလုံးသခင်ယေရှုခရစ်တော်အတွက်အသက်ခံပေးထားတာအသက်ကိုပေးထားတာပျော်ပျော်ကြီးနော်ပျော်ပျော်ကြီးကြည်ကြည်နက်နက်ကြီးနော်အသက်ပေးသွားတာအသက်ပေးသွားတာသူတို့ပဲလားဆိုမဟုတ်ဘူးခရိယန်တမိုင်းတလျှောက်လုံးကိုလေ့လာကြည့်ယေရှုခရစ်တော်ကိုယုံကြည်မလားအသေးခံမလားဆိုရင်ယေရှုခရစ်တော်မယုံကြည်ဘဲနဲ့အသက်ရှင်သွားမလားတို့မဟုတ်နင်းတေးမလားဆိုရင်ယေရှုခရစ်တော်ယုံကြည်မယ်နင်းကောက်တိုင်လဲတက်လိုက်အဲ့လိုမျိုးလူတွေပဲခရိယန်တွေကဒီကနေ့တိုင်အောင်လို့ပဲနော်အဲ့လိုပဲစစ်မှန်တဲ့ခရိယန်တွေကအသက်ပါပေးပြီးတော့မှယုံကြည်မှုကိုတည်ဆောက်ထားတဲ့သူတွေဒါတွေကလူသုံးလူအားတွေလားဟုတ်ဘူးလေပညာရှိတွေအများကြီးပါတယ်ဆိုလိုချင်တာတစ်ခုပဲဖြစ်နိုင်ချေရှိတယ်အဲ့ဒါကတော့သခင်ယေရှုခရစ်တော်ဧကအမှန်ရှင်ပြန်ထောက်မြောက်ခဲ့လို့ပေါ့ဟာလေလုယာဒါကအရေးကြီးဆုံးတော့ဒီကနေ့တက်တဲ့တစ်ခုသင်ခန်းစာဖြစ်တယ်ဒုတိယတက်တဲ့ဒုတိယသင်ခန်းစာတစ်ခုရသေးတယ်အဲ့ဒါကတော့ကျွန်တော်တို့အသက်တာထဲမှာသခင်ယေရှုခရစ်တော်အကြောင်းကြုံတွေ့လာတဲ့ဆင်းရဲခြင်းဒုက္ခဝေဒနာအများကြီးကြုံလာတဲ့အခါမှာပျော်ရမယ်ဘာကြောင့်လဲဒါဒီဝိညာဉ်အားဖြင့်ကြည့်မယ်ဆိုရင်ကောင်းကြီးမင်္ဂလာဖြစ်တယ်ယေရှုအားဖြင့်တင်ဆုံးရှုံးသွားတဲ့အရာတိတိလေးတစ်ခုကအစဖရာသခင်အစပေါင်းတရားအစပေါင်းတထောင်ကောင်းကြီးပြန်ပေးမယ်ဟာလေလုယာဒါကိုမှတ်ထားပါဒါကြောင့်ယေရှုခရစ်တော်ကိုယုံကြည်ပြီးတဲ့နောက်ပိုင်းမှာကြုံတွေ့ရတဲ့အခက်အခဲဒုက္ခတွေလုံးဝမငြင်းညူမိပါစေနဲ့နော်ကောင်းကြီးမင်္ဂလာဖြစ်တယ်သခင်ယေရှုခရစ်တော်ကြောင့်ခံရတဲ့အရာတွေဘာဖြစ်လဲခံထိုက်တော်မူသည်ဟုမှတ်ယူပါတမန်တော်တွေလို့ခံထိုက်သည်ဟုမှတ်ယူတော့ကြောင့်ဝမ်းမြောက်သောစိတ်ရှိတယ်အာမင်တန်ရှင်တော်ဝိညာဉ်တော်အားလုံးကိုတကယ်အလင်းပေးပါစေကျွန်တော်တို့အသက်တာမှာတကယ်ယုံကြည်ခြင်းဆက်လက်တည်တံ့ခိုင်မြဲပြီးတော့မှသခင်ယေရှုခရစ်တော်ကြောင့်ပိတ်ဆက်မှုရှိခဲ့ရင်လည်းပျော်ရွှင်ဖို့ရန်အတွက်ကိုတော်မဆပါစေမိကြောင်းဆုတောင်းပေးနေဏိကုံချုပ်လိုက်ပါတယ်ဒီကနေ့နားဆင်သွားတဲ့သူတွေနားမလည်တာရှင်တို့မဟုတ်မေးစရာမေးခွန်းရှိရင်ဆုတောင်းခံစရာရှိရင်ဆရာကိုတည်တံ့ဆက်သွယ်လို့ရတယ်ဆိုတဲ့ကြောင့်ပြောချင်နေနှုတ်ကပတ်တော်ကိုတော့ဒီမှာပဲရည်နာလိုက်ပါတယ်နာစင်ခွာယူသွားတဲ့သူအရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့အာမင်